မန္တလေးတိုင်းဒေသကြီးတရက်ဦးမြို့နယ်မှာမိုးသည်ထန်စွာရွာသွန်းခဲ့တဲ့အတွက်ကြောင့်မလို့လမ်းတွေပေါ်ရေကျော်ပြီးစိုးရိမ်ရတဲ့အခြေအနေတွေကြောင့်အရေးပေါ်တဲ့အိတ်တွေချနေရပါတယ်။ဥအောင်အောင်တိုင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ဒီရဲ့ပိုင်းမှာမိုးသည်ထန်စွာရွာသွန်းတဲ့အတွက် AIOD မြို့နယ်ဒေါက်တာဝတိဆောင်ရံမှာတည်ရှိနေတဲ့တရက်ဦးမြို့ရေလက်ရက်ွက်ဟာအရေးကြီးနေပြီးအဲ့ဒီကတည်းကတရက်ဦးမြို့အတွင်းမဝင်နိုင်ရန်အရေးပေါ်တဲ့အိတ်များချနေရတာပါ။လည်းရလို့ကျတော့ကျွန်တော်ဒီကရေလွှဲခွင့်မြောင်းချိုးသွားလို့ကျွန်တော်ဖွဲ့ဒီမျိုးအမျိုးမျိုးပါတွေရောအကုန်ဝိုင်းပြီးလုပ်ပေးနေတာပါကျွန်တော်ဒီမိသက်ကအဖွဲ့ရောကျွန်တော်ဒီမျိုးအဖွဲ့တွေအကုန်ဝိုင်းလုပ်ပေးနေတာပါတို့လက်ရှိနေထားကတော့ကျွန်တော်ယူအား26ရာရေးဝင်နေပြီကျွန်တော်ကယ်သေးစကန်တော့20ဖွင့်လာတယ်တို့လက်ရှိချိန်တွေကတော့ကျွန်တော်နိုင်တဲ့နေထားကိုရှိသေးတယ်တို့နောက်တော့ဒပေလောက်ဆိုရင်တော့ကျွန်တော်တို့ဟိုအချိန်တွေဆိုးရင်ရတာပေါ့ဒါမှမဟုတ်ကျွန်တော်ဒီယူအားတွေအဖွဲ့တွေတော့ဒီအဓိကအင်ဝါတွေအဖွဲ့တွေတော့ကျွန်တော်တို့ချွတ်ပြောင်းဖို့တော့ကျွန်တော်ဆောင်ရွက်နေပါတယ်တရားဥပဒေနဲ့အတွင်းအင်ဝါပင်းရရေကမုတ်မြင်းစီစားတဲ့ယူအားတွေဟာရေကြောမှုလို့ရှိနေတာကြောင့်လူမှုဖွဲ့စည်းများမိသက်ကြက်ချင်းဒီပရိသတ်ဖွဲ့ဝင်များအားလုံးစုပေါင်းပြီးကူညီဆောင်ရွက်နေကြတာပါ။ရန်ကုန်လက်လာခက်ခဲတွေအတွက်ကျွန်တော်တို့ကအင်းဝလူငယ်ရအကုန်လုံးဝမ်းဝန်းပြီးတော့ကူညီပံ့ပိုးပေးတော့သွားလာခက်ခဲပေါင်းမောင်းလို့ပေါ့။တရားဥမျိုးနဲ့အင်းဝပင်းရမျိုးသားငသွန်းကိုသက်သွက်ထားတဲ့လမ်းတွေမှာရေတွေတက်နေတာကြောင့်သွားလာမှုတွေခိတ္တရထိုင်ခဲ့ရပါတယ်။မလေးနဲ့ဤတဲ့မြင့်ငယ်အမရဝရအင်းဝပင်းရရွာတွေကိုလည်းရေလေးပဲထပ်တက်လာနိုင်တာကြောင့်အရေးပေါ်ကြေညာလို့တွေထုတ်ပြန်ထားပါတယ်ကျွန်တော်အောင်နိုင်ပါ